ချစ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့20ကြိမ်မြောက်တာမန်အင်္ဂါနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာဒေဥအခန်းကြီး19အခန်းငယ်23မှ30အထိဖြစ်ပါတယ်။တထေးများကောင်းကင်ဘုံကိုဝင်ဖို့ခဲရင်တယ်။ကလေဥကအပောက်ထဲမှာဝင်ဖို့ကလွဲရင်လွဲမယ်။တထေးတွေကောင်းကင်ဘုံရောက်ဖို့ခက်လိမ့်မယ်လို့သခင်ယေရှုကမိန့်တော်မူထားပါတယ်။ကလေးဥတကောင်ကအပောက်ထဲကိုဘယ်လိုမှဝင်လို့မရပါဘူး။မဖြစ်နိုင်တာကိုမိန့်တော်မူထားပါတယ်။သခင်ယေရှုဆက်လက်ပြီးတော့မိန့်တော်မူထားတာကကောင်းကင်ဘုံရောက်ဖို့ဆိုတာလူတွေမတတ်နိုင်ပေမဲ့ဖျားသခင်အတွက်တော့ဘာမဆိုတတ်နိုင်တယ်တဲ့။ဒါဆိုတထေးများကောင်းကင်ဘုံဝင်ဖို့အတွက်ဆိုရင်အားလုံးကိုတတ်နိုင်တဲ့ဖျားသခင်ကိုယုံကြည်အားကိုးရင်ကောင်းငင်ဘုံကိုဝင်နိုင်မယ်လို့ဆိုလိုတာပါဒါကြောင့်တထေးများကကိုကိုကိုအာမကိုပဲကိုပိုင်ဆိုင်တဲ့ငွေကြီးကိုအာမကိုပဲခရစ်တော်ကိုယုံကြည်အားကိုးတဲ့သူဆိုရင်တော့ကောင်းငင်ဘုံရောက်ဖို့လွယ်ကူသွားပါလိမ့်မယ်တံပိထရုကတပည့်တော်တို့သည်ရှိသမျှကိုစွန့်၍ကိုတော်ဤနောက်တော်သို့လိုက်ခဲ့ကြပါပြီတို့ဖြစ်လျင်တပည့်တော်တို့သည်မြည်သည့်အကျိုးကျေးဇူးကိုရရှိကြမှာလေလို့မေးလိုက်ပါတယ်။ဆိုလိုတာကတပည့်တော်တို့ကကိုရော့ကိုနာခံတယ်။အရာရာကိုဆွန့်လွတ်ပြီးတော့ကိုရော့နောက်ကိုလိုက်ခဲ့တယ်။အဲ့ဒါကြောင့်မို့ဘယ်လိုဆုချခံရမှာလဲ။ဘာပြန်ရမှာလဲလို့မေးခြင်းဖြစ်ပါတယ်။ဖျားကိုနာခံလို့ချက်ချင်းလက်ငင်းတော့ဆုချခံခြင်းမှခံရမယ်။ဘာဖြစ်လို့လဲဆိုတော့ဒီကနေ့ဖျားသခင်ကိုနာခံလိုက်တိုင်းမနေ့ဖန်ကဆုချခံရပြီဒီကနေ့ဖျားသခင်ကိုရှ िख ိုးကိုးဝယ်လိုက်တိုင်းမနေ့ဖန်ဝင်ငွေတွေတိုးလာပြီလို့ချက်ချင်းလက်ငင်းတာဖျားကဆုချနေတယ်ဆိုရင်လူတွေကလည်းမှားတဲ့ရည်စူးချက်နဲ့ဖျားကိုနာခံတော့မယ်ချစ်လို့နာခံတာမဟုတ်တော့ဘူးဆုချတာကိုတတ်မဲ့မောလို့ဖျားဝတ်ကိုလုံနေကြသလိုဖြစ်နေပါလိမ့်မယ်ဘာသာတရားရေးကိုလှုပ်ရှားနေသလိုအယူအဆမှားကုန်ပါလိမ့်မယ်။ဖျားသခင်စီကပြန်လဲတုံ့ပြန်ပြီးစုယေစုပေးသနာမယ်ဆိုတာကတော့သိကြပါတယ်။ယေစုဖျားရှင်ကအကျဉ်သူသည်သူတပါးအားတောက်ရန်ရေးတစ်ခွက်ကိုမျှပေးအံ့ထိုသူသည်အကျိုးကျေးဇူးမရဘဲမနေရတဲ့။ရေးတစ်ခွက်ကိုတောင်ပေးကမ်းတဲ့လူကိုစုကျေစုပြားမရပဲမနေပါဘူးတဲ့သခင်ယေရှုကနောက်ဆုံးသောနေ့မှာဆုချတဲ့အခါလောကမှာသူတော်ကောင်းလို့ထင်ပေါ်ကျော်ကြားတဲ့လူတွေလူအထင်ကြီးခံရတဲ့လူတွေဟာနောက်ဆုံးဖြစ်ရလိမ့်မယ်လောကမှာမထင်မရှားသူတော်ကောင်းများရိုးရိုးသားသားစိတ်ထားမှန်မှန်နဲ့ဖျားကိုချစ်တဲ့လူတွေဟာပထမဖြစ်ရလိမ့်မယ်ဒါကြောင့်ကျွန်တော်တို့ရဲ့ဝိညာဉ်ရေးမှာဖရာသခင်စီကပြန်ရတာမရတာကိုမလုံးကြီးမနေပဲပဂရိယိုးသားတဲ့စိတ်နဲ့ဖရာသခင်ကိုယုံကြည်ကိုးကွယ်ပါကိုတော်ရဲ့နှုတ်တော်ထွက်စကားရှိသမျှကိုနားခံပါသင်ရဲ့စုကျေစုဟာယခုဘဝမှာအစတရားသောအကျိုးကျေးဇူးဖြစ်တဲ့စိတ်ချမ်းသာမယ်ပီတိဖြစ်နေမယ်နောင်ဘဝမှာလေထာဝရအသက်ကိုရပါလိမ့်မယ်။နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများပေးသနာတော်မူပါစေသော။